ဒီဗီဒီယိုကခုတလောအင်တာနက်ထဲမှာ NUG မကောင်းကြောင်းတွေရေးထားတဲ့ post တွေအများကြီးတွေ့နေရတဲ့အတွက်စိတ်ညစ်ပြီးထပ်တင်တဲ့ဗီဒီယို post တစ်ခုပါကျွန်တော်တို့နှွေဦးတော်လိုင်းရေးရဲ့ဖြစ်စဉ်ကိုပြန်ကြည့်လိုက်မယ်ဆိုရင် CRPH နဲ့ NUG ကိုလာအချိန်မီမဖွဲ့စည်းနိုင်ခဲ့ရင်စစ်ကောင်စီကတရားဝင်ဖြစ်နေတာကြပါပြီ CRPH ဟာတိုင်းရင်းသားတွေနဲ့ဆွေးနွေးညှိနှိုင်းမှုတွေမလုပ်ခဲ့ဘူးဆိုရင်အမျိုးသားညီညွတ်ရေးအစိုးရ NUG ဆိုတာပေါ်ပေါက်လာစရာအကြောင်းမရှိပါဘူးရွှေကောက်ခံ CRPH ကိုလာအချိန်မီမဖွဲ့စည်းနိုင်ခဲ့ရင်မြမနှွေဦးတော်လန်ရေးကိုဘယ်နိုင်ငံကမှလည်းထောက်ခံကြမှာမဟုတ်တလို့ဘယ်နိုင်ငံဘယ်အစိုးရကမှလည်းစစ်ကောင်စီကိုအရေးယူပိတ်ဆို့မှုတွေလုပ်ကြမှာမဟုတ်ပါဘူး NUG အစိုးရသာမပေါ်ပေါက်ခဲ့ရင်စစ်ကောင်စီကိုလက်နက်ကင်တော်လှန်ကျင်တဲ့လူငယ်တွေကိုဘယ်တိုင်းရင်းသားကမှလက်ခံမှာမဟုတ်တလို့ဘသူကမှလည်းအခုလိုဘီလီယံနဲ့ချီပြီးထောက်ပံ့ကြမှာမဟုတ်ပါဘူး NUG အစိုးရသာမပေါ်ပေါက်ခဲ့ရင်အခုလို PDF တပ်တွေကတရားဝင်တော်လှန်ခွင့်ရမှာမဟုတ်ပဲအကြံဖက်အဖွဲ့တွေအဖြစ်တစိုက်ကတ်ခံရမှာပါဒီຫນွေဦးတော်လှန်ရေးမှာပထမဦးဆုံးတော်လှန်ခဲ့တဲ့သူတွေကတော့အာဏာလွှဲပေးဖို့လက်နက်နဲ့ချိန်ချောက်တာကိုလက်မခံပဲနိုင်ငံသားတွေအတွက်အသက်ဆုံးပြီးညှင်းပယ်ခဲ့တဲ့သမရာကြီးဦးဝင်းမြင့်နဲ့အာဏာသိမ်းပြီးတော့လက်မြောက်အရှုံးမပေးပဲ CRPH ကိုမရရအောင်အချိန်မီဖွဲ့စည်းနိုင်ခဲ့တဲ့အန်ကယ်ဦးအောင်ကြည်ညွန့်နဲ့အန်တီဒေါ်မေဝင်းမြင့်တို့ပဲဖြစ်ပါတယ်သူတို့သာစစ်အုပ်စုကိုအရှုံးပေးခဲ့ရင်ကျွန်တော်တို့မြန်မာနိုင်ငံဟာရဟန်းရှင်လူပြည်သူပြည်သားအပေါင်းအဝေးဘဝဟာ February လကတည်းကရေစုံမှမျောခဲ့ပါပြီဒါကြောင့်မြန်မာနိုင်ငံဒီမိုကရေစီအရေးအတွက်သက်စွန့်ကြိုးပမ်းခဲ့ကြတဲ့သူတွေကိုအစော်ကားမိကြပါစေနဲ့လို့ပြောလိုပါတယ်။လောကကြီးမှာဂျေဇုရှင်ရဲ့ဂျေဇုကိုတည်တတ်ကြဖို့လိုပါတယ်။ဒီဗီဒီယိုကနေအကျိုးရှိတာတခုခုရခဲ့တယ်ဆိုရင် like လုပ်ပေးပါဦး။ subscribe လုပ်ရသေးရင်လည်း subscribe လုပ်ခဲ့ပေးပါဦး။ဂျေဇုတင်ပါတယ်။